လက်ရှိအခြေအနေကတော့အမှန်တိုင်းပြောရမယ်ဆိုရင်တော့အခြေအနေတိတ်ကောင်းတဲ့အခြေအနေမဟုတ်ပါဘူး။ဒါပေမဲ့မကောင်းတဲ့အခြေအနေတွေဒီတိုင်းကြာရှည်သွားလို့မရှိပါဘူး။သူတစ်ချိန်ချိန်တော့ပြန်ကောင်းလာမှာဥမော့လာမှာဖြစ်ပါတယ်။အလုပ်လုပ်ဖို့မကောင်းဘူး။လုပ်စားကင်စားဖို့မကောင်းတဲ့အချိန်မှာဘာလုပ်ရမလဲဆိုရင်လူငယ်တွေအနေနဲ့မိမိတို့ရဲ့မိမိကိုယ်ကိုပါအရင်းနှီးမြှုပ်နှံဘလို့ invest တော့ရမလဲဆိုတော့အလုပ်တွေပြန်ကောင်းလာတဲ့ခါကျရင်ကိုက ready ဖြစ်နေအောင်အတွက်ကိုမိမိကိုယ်ကိုမိမိပြင်ဆင်ထားရမယ်။တရုတ်ပြည်နဲ့ပတ်သက်ပြီးတော့တရုတ်လူငယ်တွေကအရန်စူးစမ်းပါတယ်အဲ့ဒီလိုပဲကျွန်တော်တို့ဗမာလူငယ်တွေကိုလည်းစူးစမ်းစေချင်ပါတယ်ဒါပေမဲ့အခွင့်အရေးမပေးလို့ဟိုဟာမရှိလို့ဒီဟာမရှိလို့ဆိုပြီးတော့အားငယ်နေစရာဘာမှမလိုပါဘူးဘာတွေပြင်ဆင်ထားရမလဲဆိုတော့အင်္ဂလိပ်စကားကိုရေးတတ်ဖတ်တတ်ပြောတတ်နားထောင်တတ်အောင်လေ့ကျင့်ထားပါဘယ်ဘာသာရပ်ကိုပဲဖြစ်ဖြစ်မိမိကလေ့လာချင်တယ်ဆိုရင်ဒီအင်္ဂလိပ်စကားကိုမတတ်လို့မဖြစ်ဘူးအခုခေတ်ပေါ်နေတဲ့ဘာသာရပ်ပဲဖြစ်ဖြစ်သမိုင်းနေရှေးဟောင်းပညာတွေပဲလေ့လာလေ့လာအခုခေတ်ပေါ်နေတဲ့ပညာရပ်တွေပဲလေ့လာလေ့လာအကုန်လုံးကစာအုပ်တွေအင်တာနက်တွေအလကားရတဲ့ information တွေဘူးသူရတွေကအကုန်လုံးကအင်္ဂလိပ်လိုပဲရေးထားတယ်အင်္ဂလိပ်လိုပဲဗီဒီယိုတွေလုပ်ထားတယ်အင်္ဂလိပ်လိုပဲနားထောင်မှု podcast တွေကလည်းရှိမှာဖြစ်ပါတယ်အဲ့ဒါကြောင့်အင်္ဂလိပ်စာကိုမဖြစ်မနေလေ့လာပါအင်္ဂလိပ်စကားနဲ့ပြောတဲ့ news တွေနားထောင်ပါ TED Talk တွေရှိပါတယ်စကားပြောတဲ့ TED Talk show တွေကိုနားထောင်ပါကိုကြိုက်တဲ့ TV program တွေ English ကိုကြည့်ပါရုပ်ရှင်တွေကို English စာတန်းတို့မပါဘဲနဲ့ပြန်ကြည့်ပါဘလောက်ရာခိုင်နှုန်းနားလဲတယ်အဲ့နားမလဲတော်တော်အချိန်နေဆိုးတယ်ဆိုစာတန်းကိုဖွင့်ပြီးတော့ caption ကိုဖွင့်ပြီးတော့မှကြည့်ပါပြီးတော့မှတဖြည်းဖြည်း caption ကိုပြန်ဖြုတ်ပါဆိုတော့များများနားထောင်ပါကိုလည်းပြောတတ်မယ်စာအုပ်များဖတ်ပါစာအုပ်ဖတ်တဲ့အခါမှာဗာပြဿနာရှိလဲဆိုတော့ dictionary တစ်ချိန်လုံးမလှန်ပါနဲ့အလုံးတိုင်းကို dictionary လှန်လို့ရှင်ရှေ့သွားဖို့အရန်ခက်ခဲဖြစ်သွားပါလိမ့်မယ်စာကြောင်းတစ်ကြောင်းဖတ်လိုက်ဆိုမသိတဲ့စကားလုံးတစ်လုံးရှိတယ်ဆိုရင်ပြကြော်သွားလိုက်ပြီးတော့သူက context ကိုခေါ်တယ်သူ context မှာမူတည်ပြီးတော့မှကိုယ့်ဘာကိုခံမှန်းလိုက်ပါခံမှန်းရင်ရှေ့ဆက်ဖတ်သွားရင်နောက်ထပ်စာပိုက်တစ်ပိုက်မှာသူဒါပြန်စာရေးသူကဒါပြန်ရှင်းပြမယ်ဆိုရင်လည်းအတိတ်ပဲကိုတဖြည်းဖြည်းနဲ့နားလည်သွားမယ်တခါတဲ့တစ်ချိန်လုံး dictionary ကိုလှန်နေဖို့အချိန်မရှိပါဘူးအားလုံးကျေးဇူးတင်ပါတယ်